Kosio, Mingla, Nyan, Kimbashin, Managa, Tayala, Sisingane, Pretatico, Pianle, to Sulaibare, Tama, Louis, Suba, Dinet, in Sepe, Tome, the Rinucaro, Manina, Autovala, Statoye, Tama Yene, Axa, Wenzi, Tanaye, Topian, Jinya, Chaya, Porto, Lunatic, the town, the Anasetone, Tison, Tuneseo, Naseco, Tamanto, Shikevare, Mayu, Tianga, Mai, Tuskine, COVID-19 ဆေးခဲ့ရမှာ positive luna 5 ဦးသိရှိခဲ့တာဖြစ်ပါတယ်။လာမယ့်ရွေးကောက်ပွဲမှာမဲအနိုင်ရခဲ့ရင်ပြည်သူလူထုအတွက်ဘဝမြင့်တင်ရေးအခြေခံဝင်ငွေရရှိရေးဆောင်ရွက်ပေးမယ်လို့နမ်ခမြို့နယ် UTB မြို့နယ်စီယုံရေးမှုကပြောဆိုခဲ့ပါတယ်။မူဆယ်မြို့နယ်မှာပိုးတွေ့လူနာ 2 ဦးထပ်မံသိရှိပြီးစုစုပေါင်းပိုးတွေ့လူနာ 10 ဦးထိရှိလာခဲ့တဲ့ဆိုတဲ့သတင်းနဲ့အတူ USDB မှာနမ်ဆမ်မြို့နယ် ညောင်ပင်သာကျေးရွာမှာမဲဆွယ်စီယုံရေးစင်ပြီးခိုင်လုံးမဲ့ပေမဲနဲ့ပတ်သက်ပြီးရွေးကောက်ပွဲဆိုင်ရာအသိပညာပေးတွေကိုထပ်တွန်းပြောဆိုခဲ့တာတွေသိရှိခဲ့ရပါတယ်။ပထမဆုံးတပုတ်အနေနဲ့ကျန်းမာရေးနဲ့အခစားဝင်ကြီးဌာနရဲ့အော်တိုဘာလ 23ဦးထပ်မံသိရှိခဲ့ပါတယ်။ရွေးကောက်ပွဲဆိုင်ရာအသိပညာပေးတွေကိုညရှိနိုင်ထုတ်ပြန်ချက်မှာ13ရက်ညရှိနိုင်အတွင်းဓာတ်ခွဲနမူနာစုစုပေါင်း1329ရာ59ခုကိုစစ်ဆေးပစ္စည်းခတ်ချိန်မှာကိုဗစ်-19ရောဂါဓာတ်ခွဲအသေးပြုလူနာသစ်1359ဦးတွေ့ရှိခဲ့ပါတယ်။မြန်မာနိုင်ငံမှာကိုဗစ်-19အသေးပြုလူနာ3,429ဦးပြန်လည်ကောင်းမွန်ပြီးဆေးရုံစင်ကွင်းရှိသူ 1,569ဦးထိရှိလာခဲ့ပါတယ်။မူဆယ်မြို့နယ်မိုင်းယူတရ၅မိုင်အုပ်စု OAC တုတ်ဂိတ်အနီးအတောကစီဆိုင်ဟောင်းနေရာမှာမူဆယ်မှာမန္တလေးဘက်ကိုသွားလာနေတဲ့ကုန်တင်ကားရေမောင်းနဲ့နောက်လိုက်တွေကိုကိုရိုနာဝိုင်းရဲ့ရောဂါပိုးရှိမရှိထက်စကင်းနဲ့ တိုက်ရိုက်စစ်ဆေးခဲ့ရမှာအော်တိုဘာလ10ရက်နေ့မှာ73ရက်နေ့အထိပို့ပတ်စတစ်လူနာ5ဦးအထိသိရှိခဲ့ပြီးဖြစ်တယ်လို့ OC စစ်ဆေးမှုတွေလုံဆောင်နေတဲ့မူဆယ်မြို့နယ်အဝေးပြေးကုန်တင်ရင်အသင်းဥက္ကဋ္ဌဦးဝင်းအောင်ခန့်ကသတင်းတရားပါတယ်။အဆိုပါပတ်စတစ်လူနာ5ဦးကတော့ပြီးခဲ့တဲ့အော်တိုဘာလ10ရက်နေ့ကမြင်းချမ်းမြို့16ရပ်ကွက်မှာနေထိုင်သူရင်နောက်လိုက်တဦးနဲ့ရန်ကုန်မြို့မင်္
चौमेमें खोमौने सिमाऊ मंडलेमो मैंने नेठाइदू हिनाऊ सुसुपाउने आउटोबाला सतौने लाशोमोने अमे से यको नेमेमा नेठाइने अत ले संगे सिमाऊ दोपे कोरोना वायर योगा पोसीदू ना उहा लुने लुले पाइने फिचाबे अत नसने अय काने ले संगे अय जा फिदेलो तीया वारे कौदिंगा जिमाने नाउलाइको योगा पोसी उंग से पेने अवे पे कौती अति औकथा उवे अंखा मनगा तरीन थानागो अखोलो प्यो सो खे बारे เนี่ยเอาตุ้ยเลยตะเนี่ยเนี่ยเอาตุ้ยได้มั้ยจรุเสยเนี่ยล่ะเนาะเนี่ยเอาตุ้ยได้ล่ะอารมณ์ไงเอาสิไปตุ้ยอ่ะเนี่ยจรุก็ดีอยู่นาฤดูจรุก็โปรเจกต์ตะมาวเหรอจรุก็ดีตุ้ยโอเตกูปูเลยวะเนาะไอ้ตุ้ยกูตามุไปอยู่เลยตุ้ยโอเตกูปูเลยอะนอกตุ้ยเนี่ยซะๆเนี่ยลูนาฤดูอ่ะตุ้ยเนี่ยซะๆเนี่ยก่อนแต่ปาสันน่ะสิอ่ะไอ้คนเนี่ยปาสันเนี่ยก็จรุก็ตะตะมึงจะเอาบอลลงกวยเตะบอลลงกวยเ
အရင်ကတရက်ကိုလူဦးရေအယောက်950စစ်စစ်ပြီးခဲ့တာရှိပြီဒီရက်နောက်ပိုင်းမှာတော့မူဆယ်ဘက်ကနေတလာတဲ့ကားတွေကိုလည်းစစ်စစ်ပေးနေရတဲ့အတွက်တရက်ကို390ဦးသာစစ်စစ်ပေးနိုင်တယ်လို့သူကဆက်ပြောခဲ့ပါတယ်။မိုင်းယူတရက်95ဥစုတိုကေအနီ
Atoka Sisan Hauneama, Picare Autovala, Nayaneka, Satin Sise Muri, Pulo Kera Pipi, Musema, Mantale Pertigo, Dalare, Continga, Shimane, now Larigo Adiga Tabi, Corona Ware, Joka Poshimashi, Tuskine, Tamaye Sise Muri, Los Sampinevi, Mantale Pekane, Muse Bego Dalare, Continga Siarigole, Tamaye, Tokan Chepama, Chetan Computer Lo Diaware. Natural Anine, Ninuto, Democratic Party, UDP Anine, Lame, Yuka Boyma, Me and Nayashi, UDP Party, Yimanche Bandai, Pitulu to Adre, Losan Bemelo, Nam Kamune, Sion Yemu, Ubransan Anga, Autobala, Seton Yanema, Managago, Biobare, Ninuto, Democratic Party Anine, Me Online Portre, Nam Kamune, Mashide, Se Osejia Osu Niago, Adiga Tabi. Signboat side to KB Pidelo Diawi Asoba Diyarikaro Nounsa Gante Hona Mampu Tayago Salu Manang Paten Manset Gange Diyarigo Adiga Tabi Sangyo Kera Pidelo Diaware Manang Yedwe Sangyo Yakama Jong Dwi Niyare Sing Komurigo Ninyuto Democratic Party Mune Sion Yemu, Ubransan Angaro, Mangata Din Tanago, Akulobe, Pio So Kevare. Looks on Rama, Miachi Bono, Chanepa, the Jarotro, Anaya, Leshi Anaya Patitro, Miachi, Toa, Luati, Eotiania, Looks on a Tainda March, no General Tainda, UDP in Indon, who are Yapness, Sangay, Yapness Celebration, or a Mule Looks on Nishim Chibare. Now, first of all, Mugade, Baba, Michibur Dame. ကျွန်တော်ဒီရက်ချက်ဒီစီကနေတယောက်ကိုဟဲ့ငါတောင်းအလူသေးပါအလောက်သေးပါဆိုအဲ့ဒီရာနေပဲကျွန်တော်လောက်ဆောင်နေချင်းဖြစ်ပါတယ်အော်ရေရွှေရှင်းရှင်းပါပဲကျွန်တော်ကမေးလဲတက်ဟွာဘောတော့ကျွန်တော်စမ်းပထောင်ထားတယ်ဘွာတဲ့ဆက်တဲ့ချက်နဲ့ပဲကျွန်တော်လောက်ဆောင်ချင်းဖြစ်ပါတယ်ဒီတဲ့ပုံမှန်လဲကျွန်တော်မပြောပါဘူးဘွာမင်းတင်ရင်အခြေကဝင်ကိုရှိရကျွန်တော်ဒီဟာပဲပြောပါတယ် စလပီမဲဆွေစီယုံရေလောက်ဆောင်ဖို့အတွက်နမ်ခမ်မြို့နယ်မိုင်းဝီဘဲမှာစလပီလောက်ဆောင်သွားဖို့စီစဉ်ထားတဲ့လို့လဲသူကစက်ပြောခဲ့ပါတယ်။နိုဝင်ဘာလ10ရက်နေ့မှာကျင်းပတော်မဲရွှေကောက်ပွဲမှာနမ်ခမ်မြို့နယ်အတွင်းယူတီဘီကိုစားပြုဝင်ရောက်ရှင်ပြိုင်တော်မဲလှတော်ကိုစလေလောင်းတွေကတော့ပြည်သူလှတော်ကိုစလေလောင်းနေရာမှာဒေါ်ချန်နန်ပြည်နယ်လှတော် မက်စတန်ဒန်နဲ့အမှတ်1နေရာမှာကိုစလေလောင်းဥပြီလေးမောင်မက်စတန်ဒန်နဲ့အမှတ်2နေရာကတော့ဒေါ်အီစုတို့ဖြစ်တယ်လို့သိရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်အော်တိုဘာလ17ရက်နေ့ကပို့တွေ့လူနာနှစ်ဦးထပ်မံသိရှိခဲ့တယ်လို့မူဆယ်စေယုံအုပ်ဒေါက်တာဟာနိုင်စိုးကအတည်ပြုပြောဆိုချက်အရသိရပါတယ်။အဆိုပါပို့တွေ့လူနာဟာရမောင်တအူဖြစ်ပြီးလာရှုမြို့မှာ ရှိရနေတုန်းကမူဆယ်တို့တက်လာပြီးမူဆယ်ကနေလာရှုမြို့အပြန်တရာငါးမိုင်ကုံတွယ်ရီစုံနေရာမှာစစ်ဆေးခဲ့ချိန်မှာရောဂါပိုးရှိခဲ့တာဖြစ်ပြီးကြံတအုပ်ကအထူးရဲ့ရက်သက်တကြကြီးတအုပ်ဖြစ်တယ်လို့သိရပါတယ်ပို့တွေ့လူနာနဲ့ပတ်သက်ပြီးမူဆယ်စေယုံအုပ်ဒေါက်တာဟာနိုင်စိုးကမန္တလေးတည်ထောင်နာကိုအခုလိုပဲပြောဆိုခဲ့ပါတယ် ဒီကတော့ကာသမောပဲနော်ဒါကြောင့်လာရွေးရတဲ့နားလေကော်မတီတာတင်လို့ဒီကအစ်မဆက်တော့တွေ့ရအောင်။ဒါကြောင့်ကတော့ကျွန်တော်တို့သူရဲတွေကိုဟောလို့နေတဲ့အနည်းပြပါနော်အားလုံးတရားရှိပါဘူး။ဘောလုံးရဲ့ပြမိုင်းချင်းကြီးကမ္မ။ပို့တွေ့လူနာဟာအသက် 45နှစ်တအူးနဲ့37အရွယ်အမျိုးသားတအူးဖြစ်ပြီးလူနာအမှတ်စဉ်တွေကိုတော့ Muse, Gruna Lumukuni at the Ukata, Utantunga, Akulobe, Pio So Kebare. Who are Yangua Velala, Obea Velala, who Gajin Maritella de Kama, Junotianga, Adoga, Caesar, a Houni Yamabono, Junotama is in the Punle Biro, Sio Ugine, Tana Sanya, Gria, Songya Muya, and Majama is the same Songya Nibare.
မှုဆယ်မျိုးနဲ့မှာအခွန်နောက်ပိုင်းကျမကြီးထုတ်ပြန်ချက်အတိုင်းလိုင်နာမှုအခြေအနေမှာကိုယ်ဆိုင်ရခိုင်နှုန်းအထိလိုင်နာနေတဲ့လို့သိရပြီးရခင်ကဆိုလူအများစုဟာကြောက်လန့်စိုးရိမ်မှုတွေအားနည်းနေခဲ့ပါတယ်ယခုနောက်ပိုင်းကျမကြီးအသိရှိလာပြီးလိုင်နာဆောင်ရွက်မှုတွေလှုပ်ဆောင်လာတဲ့လို့လဲသူကဆက်ပြောခဲ့ပါတယ်ပို့တွေ့လူနာစဲဦးထဲမှာနှစ်ဦးကဆေးရုံစင်ခွင်ရတော့မှာဖြစ်ပြီးဖြစ
ना सौ अने अक्टोबाला सतौनेमा शिनेलाको खुआ रे नम सेमुने चाफ्यूले चेयु न्यापिंदा चेयुआ फिरासु चाखाइए फुमु ये पाथी यू एस टी वी का मे सू कुछ सौ मूरे लौ सौ खेरा फिबारे न्यापिंदा चेयुआमा इन छे तौसु सिबी लुऊ ये तैयार चो निथाइने चेयुआ लेफिबी चेयुआ पोमजी चामा फ्यूलौदे मे सूमा लुऊ ये तौसे तैयार खेबी खाई लौमे पेमेने पेटे सू का पोई साया अति पिंगा पे रेगो थे तुम प्यो सू खेरा रो तु या वारे नम सामने अद्वे पीने मे सन्ना मे सन्ना नेमा यू एस टी वी को साफ्यू उन्या सिंजाइमे लु तो को सिर ला उसे चेगा मानगा तटीन थाना को अखोलो बे प्यो सो खे बारे ကျွန်တော်တို့ဒီဟိုတင်ထားတဲ့ကော်မရှင်ကိုတင်ထားတာအတိုင်းပဲအတတ်နဲ့သုံးဖက်တယ်ဆိုဆောင်ဖို့အတိုင်းပဲကျွန်တော်တို့ဒီတိုင်းသားရှင်လူညီညွတ်မှုကိုဥတည်တယ်ကျွန်တော်တို့ဒီတော့ဖို့ပြောဖို့ကျွန်တော်တို့လောက်ဆောင်မဲ့ကတိကဝတ်တယ်လဲကျွန်တော်တို့အဲ့လိုဖြန့်ခဲ့တယ်ကျွန်တော်တို့တကယ်လို့ဒါဒီလာမဲ့တက်နာမှာကျွန်တော်တို့ကအနိုင်ရခဲ့မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ပြည်
ี้มั้ยตั้งในแต่อไตตาตะคู่จนตาได้มั้ยไอ้ลูกเว้ยชิงแค่ได้บ่เนาะตะมี้တန်းပလောင်ကိုပိုင်အုပ်ချုပ်ခွင့်ရတဲ့နမ်ဆန်မြို့နယ်အတွင်း2020ပြည်နှစ်ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်သွားမဲ့ပါတီတွေကတော့တန်းပလောင်အမျိုးသားပါတီပြည်တော်စုစံခိုင်ရင်းနဲ့ဖွံ့ဖြိုးရေးပါတီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ညီညွတ်သောဒီမိုကရက်တစ်ပါတီနဲ့အတူတတိပုဂ္ဂလတအုပ်တို့မှအတတိပါဝင်ရှင်ပြိုင်သွားမှာဖြစ်ပါတယ်နမ်ဆန်မြို့နယ်အတွင်း USDB ကိုစားပြုဝင်ရောက်ရှင်ပြိုင်သွားမဲ့ကိုစလေလောင်းတွေကတော့အမျိုးသားလွှတ်တော်ကိုစလေလောင်းနေရာအတွက်ဒေါ်ရွှေဟန်ပြည်သူလွှတ်တော်ကိုစလေနေရာအတွက်ဒေါ်မိုမိုခန်ပြည်နယ်မဲဆန္ဒနယ်အမှတ်တင်နေရာအတွက်ဥရွှေကျင်းနဲ့ပြည်နယ်မဲဆန္ဒနယ်အမှတ်နှစ်နေရာကတော့ဥခမ်ဦးတို့ဖြစ်တယ်လို့သိရပါတယ်မနက်ကတရက်လိုက်စစ်စင်ကိုကြည့်ရှုအပေးနေတဲ့မိဘပြည်သူများရောက်တိုင်းကိုစီအထူပဲကျေးဇူးတင်ပါတယ်တကယ်လို့များမိမိအရက်တရမှာတရင်အချက်လက်တွေမနက်ကတရင်ဌာနကိုပေးပို့နိုင်ပါတယ်တကယ်လို့ပေးပို့မယ်ဆိုရင်ဖုန်းနံပါတ် 399-986-3639-996-886-6539ကိုပေးပို့နိုင်ပါတယ်အလုံးကိုအထူပဲကျေးဇူးတင်ပါတယ်